ဆိုတာကလုံငဲ့တဲ့နှစ်ပိုင်း၄တုံကလူတုံများໃຊခဲ့တဲ့ device တွေတခုဖြစ်ခဲ့ပါတယ်မှတ်မဲ့ပြောရမယ်ဆိုရင်ကျွန်တော်တို့ဒီ2010နဲ့2014ဝန်းကျင်တော့ Samsung Tab 10.1တို့ဘာတွေဘာလဲအဲ့ကောင်တွေထွက်ခဲ့တဲ့အချိန်တော့လူတုံတွေကစတော့ပန်နဲ့ screen အပြအချီးပုံမှာစာရီရတော့ໃຊခဲ့ပါတယ်ကျွန်တော်လည်းໃຊခဲ့ပါတယ်ဒါပေမဲ့လေ2014နှောင်းပိုင်းရောက်လာတဲ့အခါမှာကျွန်တော်တို့ smartphone တွေကကျွန်တော်တို့ရဲ့ daily life တွေကိုကောင်းကောင်းကြီး support ပေးနိုင်နေတဲ့ကောင်းကောင်းကြီးအခြေကြားလာတဲ့အခါမှာတော့ဒီ tablet တွေကနည်းနည်းလေး မဲမဲသွာရလို့ပြောလို့ရပါတယ်အဓိကအဲ့လိုမဲမဲသွာတဲ့အကြောင်းအရင်လည်းဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဈေးသက်သာရရဲ့နောက်တစ်ခါ compact ပုံဖြစ်တာရဲ့နောက်တစ်ချက်က portable ဖြစ်တာရပါအဲ့အချက်၃ချက်ကြောင့်မို့လို့ကျွန်တော်တို့ဒီ tablet တွေရဲ့ loga ကနည်းနည်းလေးမဲမဲသွာလို့ပြောလို့ရပါတယ်လူတော်တော်များများကဟိုရွေးချယ်မှာဟို tablet နဲ့ smartphone နဲ့ရွေးချယ်ကြမှာလားဆိုရင်ဘာကြီးရွေးချယ်ရလဲဆိုတော့ဈေးနှုန်းသက်သာတဲ့ smartphone ကိုရွေးချယ်ကြပါရစေဈေးသက်သာပြီးတော့ function ကောင်းကောင်းဆုံဆုံတွုံးလို့ရတယ် smartphone ကိုရွေးချယ်ကြတဲ့အတွက်ကြောင့်မို့လို့အဲ့ဒီအချိန်မှာ tablet တွေကနည်းနည်းလေး မင်းမြင်တူတယ်လို့ပြောလို့ရပါတယ်ဒါပေမဲ့လည်းအခုလိုမျိုး stay at home နောက်တစ်ခါ study from home ဆိုတဲ့အနေအထားမှာတော့အဲ့ဒီ tablet ကြီးရဲ့ခက်ကတစ်ခါပြန်ပြီးတော့ဆန်းတက်လာခဲ့ပါတယ်အဲ့ဒီ tablet ဒီမှာကအရင်ကရောအလိုမျိုး screen အပြားကြီးတစ်ခုတည်းနဲ့မဟုတ်တော့ဘူးလည်းတွဲသုံးလို့ရတဲ့ကျွန်တော်တို့ smart cover လေးတွေပါလာတယ်လို့ဒီ stylus pen လေးလည်းပါလာပါသေးတယ်။အမှန်ရပြောမယ်ဆိုရင်ကျွန်တော်တို့ meshlab မှာတော့ iPad လေးပြီးတော့ iPad Pro 2020ကိုမိတ်ဆက်ခဲ့တယ်သူလည်းသူတွဲသုံးလို့ရတဲ့ဒီ smart keyboard ရယ်နောက်ထပ် Apple Pencil ရယ်ဆိုပြီးတွဲသုံးလိုက်တဲ့အနေအထားမှာကလုံးဝတော့တော်တော်လေးမိုက်လာခဲ့ပါတယ် you are next computer is not a computer ဆိုပြီးတော့ကြွေးကြော်ကြကြီးနဲ့ချလာခဲ့တာပါတကယ်လည်းပုံမှန်တခြား computer တွေပေါ့ဟိုမှာဒီတွဲသုံးလို့ရတဲ့ computer တစ်ခုဒီကောင်ကပို့ပြီးတော့ ဆန်းဆောင်တွေပို့ပြီးတော့ခေါင်းလာခဲ့ပါတယ်ဒါ bigvee လဲအဲ့ဘရဲ့ထုံးတဲ့အတိုင်းပဲအကုန်လုံးတွဲရောက်တာမဟုတ်ဖဲနဲ့တသက်စီရောက်ပါတယ် i ဖက်ကတသက်တက်ရောက်နေကျွန်တော်တို့ keyboard ကတသက်တက်ရောက်နေနောက်တစ်ချက် panel ကတသက်တက်ရောက်နေအဲ့လိုမျိုးတသက်တက်ရောက်လာတွေကိုအကုန်လုံးစုပြီးဝယ်လိုက်တဲ့ခါမှာဈေးနှုန်းအနေနဲ့ကာ25သိန်းဝန်းကျင်လောက်တွားကြရတယ်ဆိုတဲ့ခါကျတော့ပုံမှန် normal user တွေအတွက်ဒါမှမဟုတ်အင်ဂျင်နီယာတွေအတွက်ကတော့ဒါကတိတ်ပြီးတော့အဆင်ပြေတဲ့ဈေးနှုန်းလို့ပြောလို့ရပါတယ်အခုကျွန်တော် review လုပ်ပါဦးမယ်ဒီ mibet 304က smart keyboard cover ရော အမ်ဘန <im> ်ဆန်ရောပါမဟိုဈေးနှုန်းက95,000ကျပ်လေးရှိပါတယ်။အတိအကျပြောမယ်ဆိုရင်တော့95,000ကျပ်။ပြောပြမယ်ဆို6သိန်းပေါ့ဗျာ။အဲ့လောက်ဟာရှိပါတယ်။သူရောင်းတော့ဖြစ်တဲ့ Mibpad Pro နဲ့ဆိုရင်ကျွန်တော်တို့က Flexion Level Performance ကအစားနောက်တစ်ခါ Feature တွေလည်း Community ဖြစ်တာအစုံအစအစားအားကွာချားနေပါတယ်။ဈေးနှုန်းနေရာလည်း၄သိန်းလောက်ွာပါတယ်။ဟုတ်ကွာလေကွာတဲ့ပါလေ။ဘာကြောင့်လဲဆိုတော့ခါကျတော့ဒီ Mibpad 10.4ကအခုလိုအနေအထားမှာဆိုရင်ကျွန်တော်တို့ Study From Home ဖြစ်တာရေနောက်တစ်ခါ online မှာနေပြီးတော့ကျွန်တော်ဗီဒီယိုကြီးဖို့အတွက်ပေါ့နော်မာတီမီဒီယာပိုင်းအတွက်ကိုရွေးပြီးထုတ်ပေးထားတဲ့ midrange level tablet တလုံးဖြစ်နေလို့ပါ။ဒီတော့ဖြိုးပြင်းနဲ့တင်ကြိုင်းမှာထူးထုံတဲ့ဒီ tablet ကသူ့ရဲ့ညောင်းတော့ဖြစ်တဲ့ Mipep Pro နဲ့ဘာလဲ compromise လုပ်ထားလားဒါမှမဟုတ် completely လုပ်ထားသလဲဆိုတာကိုရှင်းပြပေးမှာမဟုတ်တလို့ Mipep Pro နဲ့ comparison video လည်းမဟုတ်ပါဘူး။ဒါကလည်း comparison video ကြည့်ချင်တယ်ဆိုရင်တော့ကျွန်တော်ကိုပြကြည့်ကိုတောင်းဆိုပေးပါမယ်။လုပ်ပေးစေချင်တယ်ဆိုရင်လည်းကျွန်တော်အောက်က comment မှာဝင်ရောက်ပြီးတော့ရေးဆိုကြပါအောင်ဗျ။ Okay အဲ့အခါကျကျွန်တော်တို့ မိဖတ်တက်ဘလက်ဟိုရဲ့ review လေးစလိုက်အောင်လာဗျ။ performance ကညီကျွန်တော်စပြပါမယ်။ဒီ smart keyboard cover ရောနောက်ထပ် ambassador ပါမှာ6သိန်းလဲပေးရတဲ့ဒီ mei pad twin 4က performance side မှာကဟိုထားလို့မရှိပါဘူး။ keyboard ရဲ့အိမ်ဝင်းစီတွေကိုတုံးထားပြီးပါတယ်။ keybash ကိုမှာချစ်ချစ်တဲ့အခါမှာ android tablet တွေထဲမှာဆိုရင် samsung tablet ဆက်ပြီးသွายရင်ဒီကောင်ကအမှတ်အများဆုံးရတဲ့ကောင်မှာ tablet ဆက်တဲ့တောင်းမှာတိတ် kvalit လို့မထင်ရဘူး။ဟောကကြတော့နောက်ထပ် keybash application ကိုထည့်ပြီး run ကြည့်တဲ့အခါမှာ marriage level tablet အတွတ် လက်ခံနေတာရှိတယ်ကျွန်တော်ဘတ်ဂျက်စကူတွေကိုထုတ်ပေးပါတယ်အဲ့ဒါလည်းမိုက်ပါတယ်ဒါဝင်လဲကျွန်တော်နေနေကတော့အဲ့ဒီ application တွေထဲကိုလည်း net တွေသုံးပြီးမှဖတ်လာတဲ့ reset ကိုယူကြည့်တာဆိုတော့ကျွန်တော်ဆန်းသုံးကြည့်ပါတယ်ကျွန်တော်ဒီကောင် ਨੇ blind stream video တွေကြည့်တယ်နောက်တစ်ခါ application တွေသုံးတယ် social media တွေသုံးတယ်နောက်တစ်ခါ marty window တွေသုံးကြည့်တယ်ပြီးတော့ရင်တော့ game တွေ PUBG တွေ mobile legend တွေဆော့ကြည့်တယ်ကော့တော့チュディတွေလေးဆော့ကြည့်ပါတယ်အဲ့ဒီအနေထားဒီမှာဆိုရင်သူရဲ့ keywin a10 ကကောင်းကောင်းကြီး handle လုပ်ထားပေးနိုင်တဲ့ lag <laughs> တော်တာမျိုးတွေမရှိပါဘူးဒါပေမဲ့လည်း လုံ့ဝ <im> မပေါ်တော့ application တခုကိုဝင်လိုက်တယ်ဝင်ပြီးတော့ hongyi နဲ့ပြန်ထွက်လိုက်တယ်နောက်တော့ gain ဝင်လိုက်တယ် gain ကို hongyi နဲ့ပြန်ထွက်လိုက်တယ်စသဖြင့်ပေါ့တော့ clear မလို့ဖန်နဲ့ hongyi နဲ့ထွက်တာကြားလိုက်တဲ့ခါမှာနောက်ပိုင်းမှာမဖြစ်လာเลยဆိုတော့เนเนလေး lag กลาระမျိုးလေးတွေ့ရပါတယ်အဲ့ဒါကလေတွေ့ရတဲ့ khirun 80ကို run fog နဲ့ထိန်းထားတာကြောင့်မို့လို့ပဲဖြစ်နိုင်ပါတယ်ဒါကတော့အပြေပြေလို့တော့မပြောဘူးဒီကောင်းကါကလုံ့ဝ heavy duty တုံးနေတဲ့အတော့ကြီးထားတာမျိုးပဲねကျွန်တော် landing နဲ့ multimedia ဘိုင်းအတွက်ဆိုတော့ခါကြတော့ဒါကတော့လက်ခံလို့ရပါတယ် so display ကတော့ပုံမှန်တိုင်းမှာ ips sgd ကိုတုံးထားပေးပါတယ်ဒါပေမဲ့လည်း ips လို့မထင်ရအောင်ကိုသူရဲ့ view experience က I တော်တော်လေးကိုကောင်းပါတယ်နောက်တစ်ချက်အနေနဲ့ကဘာရောက်လဲဆိုတော့ငွေတွေကကောင်းနေတဲ့ panel mean, quality ရယ်ပြီးတော့ရင်2000 into 1200 resolution ရယ်နောက်တစ်ခါ brightness တော့ဖြစ်ပါလိမ့်မယ် အဲ့တော့တော်တော်လေးကိုမိုက်ပါတယ်။ဒါပေမဲ့လည်းပင်စယ်မိုင်းအနေနဲ့ကတော့ト ्र ွန်ト ्र ွန်24 PPI ဆိုတော့အတော်ကြာမှလို့ဒါနည်းနည်းလေးတော့လိုရလို့ခံစားရတယ်။ဒါပစ်စယ်ကြီးအများကြီးတော့ဖြွားမနေဘူး။အပြစ်ရှာကြည့်မယ်ဆိုရင်တော့ဖြူဖြူပြီးကြည့်မယ်ဆိုရင်တော့ဒီတသေးလေးတွေကအစားထွက်ရပါလိမ့်မယ်။အဲ့တော့ဒီမှာပြောချင်တာတစ်ခုကဒီကောင်းရဲ့ဒီ display ကိုကြည့်လိုက်တဲ့အခါမှာသူ့ရဲ့ bezel ကြီးတွေကိုကျွန်တော်ဘလို့မှောက်ခံစားလို့မရတာပါ။ Screen to body ratio က81%ပဲရှိပါသေးတယ်။အခု ဘဇယ်ရိပ ाने ခါကြတော့သူ့ကိုကြီးလိုက်တဲ့ဆက်ဆာကျင်ကြီးလိုက်တဲ့အခြေငါပေါ့နော်။ဘာလဲဆိုဟိုးအရင်ခက်ကိုပြင်ရောက်သွားတယ်ခင်ဗျာ။အရင်တော့ကဘေးမှာဘဇယ်ရိနဲ့တက်ဘလက်တွေကိုကျွန်တော်တို့မြင်မှုကြမှာပါ။အဲ့ပုံစံအောင်ပြင်ရောက်သွားတဲ့ဆိုတော့ဒါကတက်ပြီးတော့တဘောင်းမကြမိပါဘူးပေါ့နော်။ဒီကောင်စသလုံးကြတော့ဘဇယ်ရိရာဒါကကိုလိုကက်လက်ခန်းနေတယ်ဆိုတော့ကြည့်ရတာတမျိုးပဲ။ဒါပေမဲ့နည်းနည်းလေးတဘတ်နောက်ကြာလာတဲ့ခါမှာတော့ဒီကောင်ဘဇယ်တွေကိုမမြင်တော့ဘူး။ဘာလဲဆိုကို့မျက်လုံးထဲမှာဒီ screen ဖြူဖြူကြီးတွေဆိုရင် မြင်ရရတယ်အဲကောင်ကတော့တိတ်တော့စေတနာတော့မရှိတော့ဘူးဝိုင်းရည်စရာကောင်းတာကသူရဲ့ဒီ Wi-LAN ကဘာလဲဆိုတော့ A3 ပဲရှိတော့ဒီကြောင့်ကျွန်တော်တို့ Netflix မှာဆိုရင်တော့ရိုးရိုး SD ပဲရပါမယ် HD တော့မရဘူးဆိုတော့အဲ့ဒါလေးကတော့စိတ်မကောင်းစရာအချက်လို့ပဲပြောပါရစေ။သူ့မှာကျွန်တော်သဘောကျဆုံးဖြစ်တဲ့အပိုင်းကဘာလဲဆိုတော့ speaker အိုင်းမှာ speaker ကလေးလုံးပါပါတယ်။အပေါ်ဘက်မှာနှလုံးရေဒီအောက်ဘက်မှာနှလုံးရေပါပါတယ်။ကျွန်တော် amplifier နှုတ်ပြီးတဲ့အချိန်မှာ job box ကိုလှန်ကြည့်လိုက်တော့မြင်လိုက်ရတာဘာလဲဆိုတော့ chime my Harman Kardon မှာဆိုတော့အဲ့ဒါမြင်လိုက်ရကလေးကတခါတည်း impressive ဖြစ်သွားပါတယ်။ပြောမယ်ဆိုရင်သူ့အတန် quality က ပဒဒီရံဟိုလေချီချီဖြစ်ဖို့များပါတယ်။အိုကေတကယ်လည်းကျွန်တော်စမ်းကြည့်တဲ့အခါမှာ sound quality ကလုံးဝမိုက်တယ်။ Music တွေလည်းအသံကြည်ကျနေရှင်းရှင်းလင်းလင်းပြတ်ပြတ်သားသားကြားရလို့ဗီဒီယိုတွေကြည့်တဲ့အခါမှာလည်းအသံပိုင်းညာလုံးဝမိုက်ပါတယ်။သူ့ရဲ့ speaker လေးလုံးဝဒီကျွန်တော်တို့ပုံမှန်ထောင်ကြည့်မယ်ဆိုရင်ဒီတိုင်းထောင်ကြည့်တယ်ဆိုတော့အသံ drop လာတာဒီကိုယ့်ရဲ့ရှေ့မျက်နှာပြင်ဘက်ကနေပေါ့မျက်နှာဘုံပေါ့နော်တဲ့တဲ့လာတယ်ဆိုတော့အသံပိုင်းညာလည်းမိုက်တယ်။ဒါပေမဲ့တခုထောရှိပါတယ်။သူ့ရဲ့ bass quality က punchy တိတ်မဖြစ်တာပါ။ အဲဒီမှာလေဒါ mirrorless level tablet တစ်ခုကအတော့ကတော့ဒါလက်ခံလို့ရတဲ့အင်တာမရှိပါသေးတယ်။ sound quality အနေနဲ့ကလည်းအ딴ကြီးကြီးလင်းလင်းလေးကြည်ကြည်လောင်လောင်ကြားလို့ရတယ်။နောက်တစ်ချက်ကပါလဲဆိုခရစ်စယ်ဖြစ်ပြီးတော့ခါကျတော့ clear ဖြစ်တဲ့အသံကိုရတယ်ဆိုတော့ sound quality ပိုင်းမှာတော့ကောင်းပါတယ်။ပြီးတော့အရင်တော့ဒီ mainpad ဝယ်မယ်ဆိုရင်သူ့မှာတစ်ခါလေလက်ဆောင်ရရတယ်ပေါ့နော်။ပါတယ်လို့လည်းပြောလို့ရတယ်လက်ဆောင်ရတယ်လို့ပြောလို့ရတဲ့ဒီ amban sen နဲ့သူ့ရဲ့ဒီ magnetic keyboard cover နဲ့အကြောင်းနဲ့လေးပြပွဲပြသေးသွားမှာပဲဖြစ်ပါတယ်။ Okay ဆိုတော့ တူရဲမဂနက်တစ်ကီးဘုတ်ကာဗာကဒီကောင်မိတ်ဖက်တန့်ဝံ့မှုအတွက်ကိုတက်တက်ထုတ်ထားတယ်လို့ပြောလို့ရပါဗျ။နောက်ထပ်လိုစရာကကျတော့ဒီအမ်ဘယ်ဆယ်ရတော့ဒါမိတ်ဖက်ပရိုရဲ့အမ်ဆန်ကိုသွားယူပြီးတုံးထောင်းလို့ပါဆွဲဆောင်တုံးလို့ပြောလို့ရပါတယ်။အဲဒီကီးဘုတ်မှာတော့အဲ့လိုမဟုတ်ပါဘူး။မိတ်ဖက်ပရိုမှာတော့ကတော့လုံးဝမဂနက်ကြောဘက်မှာခါရဲကတ်လိုက်တယ်ကတ်လိုက်ပြီးတခါကြာထောက်လိုက်တာတခါလေးကီးဘုတ်ကတွဲတုံးလို့ရတယ်။ဒါပေမဲ့လည်းဒီမိတ်ဖက်တန့်ဝံ့မှုကတော့အဲ့လိုမဟုတ်ပါဘူး။ဒီကောင်တက်တက်ကာဗာကြီးပါ။ဒါမျိုးကာဗာကြီးနေလာတာပါ။အဲဒါမျိုးကာဗာတက်တက်ပ ဟုတ်ကောင်ရေကဘာတက်တုံလို့မရဘူး။တုံးမယ်ဆိုရင်ဒီကင်မရာဘတ်နေရာကလုံးဝမတူပါဘူးဘာလို့။အဲဒီအတွက်ကြောင့်မလို့ဒါတက်တက်ထုတ်ပေးထားတယ်လို့ပြောလို့ရတာပါ။ဆိုတော့သူ့ရဲ့ keyway ကိုရိုက်တဲ့ခါလဲလုံးဝမပဲပါဘူး။ကျွန်တော်ရိုက်ကြည့်ရတဲ့အလောက်ကအစင်တော်တော်လေးကိုပြည်တယ်။ key travel တွေကတော့နည်းနည်းလေးနီးရပြ။ဆက်ဆက်ရိုက်ချင်းမှာတော့နည်းနည်းလေးကြောင်နေ။ကြာလာတဲ့ခါကျတော့လေအကောင်လေးရိုက်တာကအင့်ဖြစ်သွားတယ်ဗော။တွားလေရာဒါပဲတည်သွားပြီ။ဒါနဲ့ပဲတုံးနေရတဲ့ခါကျတော့အင့်ဖြစ်သွားတာဆိုတော့တော်တော်လေးကိုအစင်ပြေသွားတယ်ဗောနော်။ဟုတ်ပြီနောက်တစ်ချက်ကပါလေဆိုတော့ magnetic မဟုတ်တဲ့အတွက်ကြောင့်မလို့ဒီကောင်ကမဖြစ်သွားလို့ဆိုတော့ တူရဲ့အသွန်းတဲ့အပိုင်ကိုကျွန်တော်တို့ကဒါ tablet ကနေယူလို့မရတော့ဘူး။ Miibad Pro မှာတော့ तू က magnetic field တဲ့ကြောင့်မဟုတ်ဘူး။ तू က tablet ကနေပြီယူသုံးလို့ရတယ်။ဒီမှာကတော့မဟုတ်ဘူး။တတဒီမှာ type c line နဲ့အသွင်းပေးရတယ်။ပြီးတော့ရင်အဖုံးလေးလှုပ်ဟုတ်တော့ကဒီမှာ trigger လေးတစ်ခုပါပါသေးတယ်။ဒီမှာမသုံးချင်ဘူးဆိုရင်ပြိထားလို့ရတယ်လို့သုံးမယ်ဆိုရင်ပြန်ခွေးပြီးတော့သုံးလို့ရတယ်။ချိတ်တာတော့ဒါကတော့ bluetooth connectivity နဲ့ချိတ်ရတယ်ဆိုတော့ အားတော်တော်လေးကိုအဆင်ပြေပါဗျာကျွန်တော်စမ်းကြည့်ရတော့ကတော့ဘာလို့စရရောက်ချင်းကလေးကအားတခါသွင်းထလိုက်တာအခုချိန်ဒီကိုအားပြန်မသွင်းရတဲ့အတော့ကြောင့်သူ့ရဲ့ဘက်ထရီ లైట్ ကတော့အကြိုက်ခံတာကိုတွေ့ရပါတယ်ဆိုတော့သူနဲ့တူတူပါလာတဲ့ဒီအမ်ပယ်ဆေချက်ကြောက်ပြမယ်ဆိုတော့တော်တော်လေးကိုမိုက်ပါတယ်ကျွန်တော်ကတော့ဒီပန်ဆယ်လေးတွေသဘောကျတဲ့အတော့ကြောင့်မလို့တောင်းရတာဖီလင်းမိုက်တယ်ဆဲလမကြော်တဲ့ တက်ဘလက်တစ်ခုမှာကျွန်တော်ကဒီပန်ဆန်နဲ့ဟိုရှောက်ချစ်ဒီရှောက်ချစ်ချစ်တာမျိုးဟိုထောက်ဒီထောက်ရေးတာမျိုးလေးတွေတော်တော်လေးကိုမိုက်ပါတယ်။နောက်တစ်ချက်ကပါလဲဆိုတော့သူ့ရဲ့အလေးချိန်ကအလေးချိန်ကတအားကြီးလေးတဲ့ထဲမှာလည်းမပါဘူး။ပေါ့တဲ့ထဲမှာလည်းမပါဘူး။ရှိတဲ့ရှင်းတဲ့အလေးချိန်နဲ့မှာတော့ရှိတယ်။အဲဒီတော့ကြောင့်မို့လို့တခါတခါငယ်တော့ကျွန်တော်တို့စာစင်းစားတဲ့အခါမျိုးအားနေဒါမျိုးလှည့်တဲ့အကျင့်လေးတွေရှိတဲ့သူတွေကတော့ဒီကောင်းရဲ့ပန်ဆယ်ဝေးလေးကလုံးဝကိုအဆင်ပြေတယ်။တုံးလို့ရတယ်။မကြိုက်တဲ့တခုကပါလဲဆိုတော့တက်ဘလက်ပေါ်မှာဒါမျိုးတက်ပြီးတော့ထားလို့မရတာပါပဲ။ ဒီကောင်ကမဂနက်မပ <the> ါဘူးဒီမှာမဂနက်မပါတဲ့အတွက်ကြောင့်မို့ဒီမှာတင်လို့မရဘူးအားသွင်းလို့မရဘူးသူနဲ့တွဲသုံးမယ်ဆိုရင်ဒီကောင်လေးဆောင်ထားရပါတယ်ဗောနော်ဒါကလည်းဝင်တော့တစ်ခါတည်းပါတယ်ဒီမှာတက်ပြီးတွင်းလိုက်ပါပဲသူကအားဝင်တယ်နောက်တစ်ချက်ကဒီမှာချိုးထိုးပြီးတော့ခုံးနဲ့လုပ်มาပဲဒီကောင်ချိတ်ထားရဲဆိုတော့ပေါ့ပေါ့ပါးပါးနဲ့ကွန်မနီယံဖြစ်တဲ့တုံးချင်းတဲ့သူတွေကတော့အဆင်ပြေပါဘူးနောက်တစ်ချက်အနေနဲ့ကဟာရီဒွန်ငယ်လေးပျောက်သွားရင်လစ်ပါလစ်လေုံးပါပါဘောနော် ဒီကောင်ပြတော့လေတိတ်သုံးစားလို့မရတော့ဆိုအစ်အတွက်ဝေရမယ်ဆိုတော့အဲ့ကောင်ကလည်းတော့တိတ်တော့သဘောမကျဘူးချန်နယ်ပိုင်းပါတော့တော်တော်လေးကိုအဆင်ပြေတယ်တော့လာတော်တော်လေးကိုလည်းမိုက်ပါလေနောက်တစ်ချက်ကတော့ပါလဲဆိုတော့ high ampan လေးရဲ့ battery light ပါ ampan လေးရဲ့ battery light ကတော့တအားကြီးအများကြီးမခံပါဘူးအလုံးဆုံးခံမှာတရက်ခွဲလောက်ပါဘာကြောင့်လဲဆိုတော့ဒီကောင်ကအမြင်နဲ့စတန်ပိုင်မှုဖြစ်နေလို့ပါမသုံးကျင်မှုဆိုရင်တော့ ampan လို့ထား ampan လို့ထားလေ battery ကအကုန်တာအကုန်တာပါပဲအဲ့တော့တိတ်မထူးကြပါဘူးအဲ့ဒါကြောင့်မလို့သွားလိုက်ရလိုက်မှာဟာရီခွနာပြောခဲ့တဲ့ဒီကောင်လေးကိုစောင်းထားပါတယ်ဟောအဲ့ဒီတစ်ချက်ကတော့အတိတ်တော့အဆင်ပြေဘူးပေါ့နော်ဒီကောင်လေးတကယ်လို့သာ ကျွန်တော်အရင်ကတော့ဒီအပေါ်မှာအမ်ပါဆန်တက်လို့ရမယ်သူမကနက်ကလေးတစ်ခုပါလာခဲ့မယ်နောက်တခါအခြားဂျင်လေးပါပါလာခဲ့မယ်ဆိုရင်တော့ဒါတော်တော်လေးကအဆင်ပြေသွားမယ်လို့ကျွန်တော်ထင်မိပါတယ်။ Okay ဆိုတော့ tablet တစ်လုံးမှာအခြေခြေဆုံးအပိုင်းဖြစ်တဲ့ဗါလဲဆိုတော့ battery vibe မှာ battery vibe မှာကတော့ဒီ Meibao Town 4က battery ကို6250 mAh ကိုတုံးထားပေးပါတယ်။ဆိုတော့အဲ့6250 mAh ရဲ့တုံးထားတဲ့ chipset က Kirin A10 ရဲ့ပြီးတော့ battery optimizing ကောင်းတဲ့ EMU နဲ့ဓာတ်ရောင်းလိုက်တဲ့ခါကျတော့ဒီကောင်ကလုံးဝလုံလောက်တဲ့ပမာဏဖြစ်တယ်ပင်အားရကြီးနေတဲ့ဆရာကောင်းတဲ့ battery consumption ကိုပြင်ပါတယ်။ ကျွန်တော်ဒီကောင်ကို internet မှာစာတွေရှာဖတ်တယ် social media သုံးတယ်စာတွေရေးတယ်နောက်တစ်ခါပြီးတော့ဟင်ဗီဒီယိုတွေကြည့်တယ်ဂိမ်းတွေဆော့တယ်ဘောနောအဲ့လိုမျိုးဆော့တဲ့အနေအထားမှာ daily driver အနေနဲ့သုံးတဲ့အနေအထားမှာ battery က၂ရက်တောင်လုံးလုံးလျောက်ကြီးခံပါတယ်ဆိုတော့သူ့ရဲ့ battery consumption ကလုံဝမိုက်ပါတယ်ဒါပေမဲ့စိတ်မကောင်းစရာတစ်ခုကဒီကောင်က in the box မှာ battery Charger အတုံးမအတော့ကဓာတ်ဝက်ပဲပေးထားပါတယ်သဘောပေးထားတာက80%ပဲပါဆိုတော့စဉ်းစားကြည့်ပါဗျာ ဒီ925အမ်ပီယာဆိုတဲ့ဘက်ထရီပမာဏကိုတန်ဝက်နဲ့ပဲတွင်းမယ်ဆိုရင်3နိုင်ခွဲချော်ချော်တွင်းရပါတယ်။ဘာကြောင့်များသူက18ဝက်လေးတောက်ထည့်ဝင်ပြထားတာလဲပေါ့နော်။ခြားခြားကောင်းလေးကို18ဝက်နေထည့်ပြလိုက်တော့ဈေးကဘယ်လောက်ပိုများသွားမှမို့လို့လဲပေါ့။ဆိုတော့အဲ့ဒါကတော့ကျွန်တော်ဖြစ်သိမ့်မလို့ထင်တယ်။18ဝက်ကိုえကျွန်တော်သိအားမရဘူး။ဘာလို့လဲဆိုတော့925ဆိုတဲ့ပမာဏကများပါတယ်။ အနည်းဆ so, ုံးတော့ဒီကောင်လေး27ဝက်လောက်တော့ကျွန်တော်ထည့်ပေးတင်တယ်လို့တော့ကျွန်တော်ထင်ပါရယ်ဆိုတော့အဲ့အပိုင်းနဲ့ပတ်သက်လို့ကတော့ပြစ်ချက်ကတော့အဲ့ဒီတစ်ချက်ကပပဆဆကြီးကိုရှိပါတယ်။အဲဒီဒီနေ့တော့ပြောတော့ပါပဲဘယ်သူမှဆယ်လမရှိတဲ့ tablet ကြီးကိုကင်ဗီတော့နေရာတကာသွားပြီးတော့ဓာတ်ပုံရိုက်မယ်လို့မထင်ထားတဲ့အတော့ကြောင့်မလို့ကျွန်တော်ကဒီသူ့ရဲ့ကင်မရာဘက်ကိုအကြံတော့မရှင်းပြတော့ပါဘူး။သူ့မှပါတဲ့ဒီအိမ်မကမစင် main camera ရိုက်ထားတဲ့ပုံတွေကလည်း tablet တစ်လုံးအတွက်လက်ခံလို့ရတဲ့အထမရှိပါတယ်ဆိုတော့ overha convolution အနေနဲ့ပြန်ပြောင်းရမှာဆိုရင်စသချင်း tablet ကိုသုံးမဲ့ဇင်းလုပ်နေရလဲ၅ရက်၆ရက်လောက်ပဲသုံးမဲ့ပြီးတော့ online surfing လုပ်မဲ့ gaming နဲ့ database ဆုံးမဲ့ video conference နေ့လုပ်မဲ့စသဖြင့်လူတွေအတော်ကတော့ဒီ iPad 10th model ကပထမဦးဆုံးတော့အူစားပြအနေနဲ့စဉ်းစားတင်နေလို့တော့ကျွန်တော်ထင်ပါတယ်တကယ်လို့သာ computer တစ်လုံးလောက် heavy duty တွေသုံးမဲ့ normal heavy use တွေသုံးတယ် performance ကောင်းကောင်းတုံးကျင်တယ်ဆိုတော့သူ့ရဲ့ noun တော့ဖြစ်တဲ့ iPad Pro ကိုစဉ်းစားတင်ပါတယ်ဟုတ်ကဲ့ပါဒါ နောက်တစ်ချက်ပြောစရာတစ်ခုရှိပါသေးတယ်အဲဒီကောင်ကပါလဲဆိုတော့အခါကျတော့ဒီ map fat downway phone ပါလဲ Google service မရပါဘူးဒီဗီဒီယိုလေးကိုအသာဆုံးကြည့်ပြီးတယ်သူဒီအလုံးကိုလည်းတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်